အားလုံးပဲမင်္ဂလာပါဒီနေ့တော့ဂျပန်မှာမြန်မာစတိုင်ကြော်ထားတဲ့လက်ပံပြားကြက်ကြော်ကိုကျွန်တော်ဒီနေ့သွားစားကြည့်မယ်ဆိုင်ရဲ့နာမည်ကနာရူတိုကစ်ချင်ဒီဆိုင်ရဲ့အဓိကဟင်းလျာစကနေချာကတော့မြန်မာလက်ပံပြားကြက်ကြော်ဒီဇိုင်းကြော်ထားတဲ့ကြက်ကြော်ပဲဖြစ်တယ်ကျက်တာတစ်ချမ်းလုံးကိုမှရန်1250ပဲရှိရဗျာကျွန်တော်တို့အရက်နဲ့ပဲမြည်မလားထမင်းနဲ့ပဲစားမလားဆိုင်မှာစားမယ်ဆိုရင်တော့ရန်1500ပေးရတဲ့ဈေးနဲ့လည်းတန်တယ်ဗျာတစ်ချမ်းလုံးကိုမှနှစ်ယောက်လုံးကတော့ဝါနေအောင်စားလို့ရဗျာမြန်မာနိုင်ငံကလက်ပံပြားကြက်ကြော်စတိုင်နဲ့လည်းတူတယ် KFC ကြက်ကြော်ကြိုက်တဲ့လူတွေတောင်မှဒီကြက်ကြော်ကိုစားပြီးသွားရင်ဒီကြက်ကြော်မှဒီကြက်ကြော်ပဲဖြစ်သွားစေရမယ်ကျက်သားကအပြင်ကလည်းကျွတ်ပြီးတော့အထက်ကလည်းနူးအီးနေရပဲအရတာကတော့ကျွန်တော်တို့မြန်မာပါဇက်နေရတော့လုံးဝကွက်တီပဲကျွန်တော်အများကြီးတော့မညွှန်းတော့ဘူးတစ်ခါလောက်တော့တွားစားကြည့်ပါစိုင်နာမည်ကတော့နာရူတိုကစ်ချင်ပဲဖြစ်တယ်အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်